အားလုံးပဲမင်္ဂလာပါ။ငါကလက်ဝဲပေးကနေပြန်လဲကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြောပြခြင်းတဲ့အကြောင်းအရောWLC တန်းပြီးကြတဲ့ကျွန်တော်စိတ်ကူးကြိုးဝိုင်းထဲမှာထိုးတက်မိနေတဲ့တွဲဆိုင်တစ်ခုရဲ့အကြောင်းပဲဖြစ်ပါတယ်။အဲဒီတွဲဆိုင်ကတော့လက်ရှိWLC မှာလိုင်းမီဒယ်ဝေတန်းချန်ပီယံဖြစ်နေတဲ့ဆာရှာမွိုင်ဇာနဲ့လူဝန်စီမှာရှုံးပွဲမရှိသေးတဲ့မြန်မာ
ဒီတဲ့မှာရရဲ့ဝင်မစင်စားရေခဲ့ပါဘူးအမ်WNC မှာသူတင်ဝင်လိုင်းကပွဲဝေးနေတာတချောင်းဆောက်ရှောင်းမိုက်စာပြထားတဲ့လက်စွမ်းတွေရာတချောင်းဒါကြောင့်မစင်စားရခဲ့တာပါဒါပေမဲ့ကူပြီးသွားတဲ့WNC တန်းမှာသူတင်ဝင်လိုင်းပြခဲ့တဲ့ပညာတပါအပအဝဆွမ်းဆောင်မှုတွေအကုန်လုံးကကျင်းနှက်စရာဖြစ်တဲ့အတွက်ဒီတွဲဆိုင်ကိုခုရရဲ့ဝင်စင်စားရဖြစ်ပါတယ်စင်စားမယ်အချိန်လည်းရောက်နေပြီဖြစ်ပါ
champion and SashaMoisa WLC 7 ma kyanaw ro khu myama lawe ma aswae chon ni de shwe ya man go tong ji myaw ma ale thu ne nai ya shi ga bi WLC yo sa tin yauk shi ga ba WLC 9 ma ro a yin champion other stellar dai go amat ne nai bi ro champion phit la ga da ba သူအနေနဲ့အဲ့ဒီဘွဲမှာလည်းအာသာဆာလာရိုက်ကိုအချိန်ချိန်ချမ်းမြေမောင်မောက်ချောင်းလုံနိုင်ခဲ့ပေမဲ့အာသာဆာလာရိုက်ရဲ့မဟာကုံကြောင့်တော့သူအနေနဲ့အမှတ်နဲ့နိုင်ရရှိခဲ့တာပါ။သွေးသွေးဝင်လိုက်အနေနဲ့ကတော့ WNC 1မှာစောပါဟုကိုအမှတ်နဲ့နိုင်ခဲ့ပါတယ်။ WNC 2မှာရွှေရမန်ကိုအမှတ်နဲ့နိုင်ခဲ့ပါတယ်။ WNC 3မှာအရှမ်းကိုပထမ round မှာတင်အလဲထိုးနဲ့အနိုင်ရရှိခဲ့ပြီးတော့ကိုချင်းမပြည်စီသွားတဲ့ WNC 10မှာတော့ Blue Lab ကိုကောင်းမွန်တဲ့လက်သီးထိုးချက်နှလုံးနဲ့အတူဒူးအချီမှာလေထုံးနဲ့နိုင်ရရှိခဲ့တာဖြစ်ပါတယ်သူအနေနဲ့လေးပွဲဆက်တိုက်နိုင်ထားပြီးတော့ WNC မှာလုံးဝရှုံးဝဲမရှိသေးတဲ့ဖိုက်တာတစ်ယောက်ဖြစ်ပါတယ်ချန်ပီယံဆာရှောမွိုက်ဇာတန်26နှစ်ရှိဖြစ်ပါတယ်အရက်182စင်တီမီတာ6ပေနီပါရှည်ပြီးတော့လက်ရှိလိုက်မီဒယ်ဝေတမှာထိုးတက်နေပါတယ် WNC မှာရှုံးဝဲမရှိသေးတဲ့သွေးသွေးဝင်လိုင်းကတော့တန်24နှစ်ရှိပါပြီအရက်190စင်တီမီတာ5ပေ6နီပါရှိပါတယ်အရှိ WNC ရဲ့ live media weight down မှာပဲထိုးတက်နေပါတယ်။တိုက်ခိုက်လောကသမိုင်းကြောင်းအနေနဲ့စာရှောင်းမွဲက13နှစ်အရွယ်မှာဂျူရိုစတင်ကစားခဲ့ပြီးတော့18နှစ်အရွယ်မှာမွေတိုင်းဘက်ကိုကူးပြောင်းခဲ့တာဖြစ်ပါတယ်။သွေးသွေးဝင်လိုင်းကတော့9နှစ်အရွယ်ကတည်းကမြမလက်ဝိဘလာလက်တီကိုစတင်ကစားလာတဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်။စာရှောင်းမွဲကစူရစိန်မှတ်တမ်းအနေနဲ့ Baltic Country Champion 2016ဖြစ်ခဲ့ပါတယ်။ Elite Bouncing Champion နှစ်ခါဖြစ်ခဲ့ပါတယ် Real Hero Aiman Tournament မှာနှစ်ခါ Champion ဖြစ်ခဲ့ပါတယ် WNC 2017 Champion ဖြစ်ပြီး Time Fight Champion 2017ဖြစ်တယ်လို့ WNC ရဲ့ Light Middleweight Champion တယောက်လည်းဖြစ်ပါတယ်တွေ့တဲ့ဝင်လိုက်ကတော့2016ရွှေကပတ် Champion ဖြစ်ခဲ့ပြီးမြမလက်ဝေးမှာ43ပွဲနိုင်တပွဲရှုံး29ပွဲတည်ရဆိုတဲ့မှတ်တမ်းကောင်းတစ်ခုကိုပိုင်ဆိုင်ထားပါတယ်တွေ့တဲ့ဝင်လိုက်အနေနဲ့ Sasha Moisa လောက်စုတစိတ်မများပြတာသွေးသွေးဝင်လိုင်းရဲ့အားနည်းချက်တွေကြောင့်မဟုတ်ပဲနဲ့မြန်မာနိုင်ငံမှာဆာရှောင်းမွိုက်ဇာချင်းလဲနေတဲ့ထိုင်းနိုင်ငံလို့ပွဲတွေခပတ်ပွဲတွေလက်ဝေးပွဲတွေရှားပါတာကြောင့်ဒါဖြစ်ပါတယ်သွေးသွေးဝင်လိုင်းအားနည်းချက်မဟုတ်တာလည်းသတိချက်သေးလို့ပါဆာရှောင်းမွိုက်ဇာရဲ့လက်ရှိနီးပြဆရာကတော့ဘဇက်ရဖီတောက်လို့ခေါ်တဲ့နီးပြတယောက်ဖြစ်ပါတယ်သူကလက်ရှိ WNC ရဲ့ Light Weatherweight Champion Antonio Faria ရဲ့နေပြတယောက်ဖြစ်သလို WNC တမ်းမှာသွေးတင်မောင်နဲ့လာရောက်ရှင်ပြိုင်ထိုးသက်သွားတဲ့အိုမားရဲ့နေပြတယောက်ဖြစ်လဲပါဝင်လာပါတယ်။အိုမားနဲ့သွေးတင်ပေါအောင်ပွဲရဲ့ချိုးဝိုင်းတောင်းမှာသူ့ရဲ့ပိုက်ပါစီမျောပုံပွဲအတွင်းလိုက်ပါစီပေါ်ပေါ်အရန်ကောင်းတော့တွေ့ရတဲ့နေပြကောင်းတယောက်ကိုပိုင်ဆိုင်ထားပါတယ်။ဒါအပြင်ကျွန်တော်တို့ရဲ့အခြေတော်ကစားသမားသွေးတင်ဝင်လိုက်ပတ်မှာလဲတစ်ချိန်ကကနဝင်ကစားသမားကြီးတယောက်ဖြစ်ခဲ့တဲ့အလွတ်တန်းချန်ပီယံဆရာဝမ်ချိုင်းဖြစ်ပါတယ်။အသေးနဲ့ဇွဲမှာတော့မြန်မာကစားသမားတာပါမယ်။နီးစနစ်ပိုင်းမှာစာချောင်းမွေသားတာတယ်ဆိုပေမဲ့လည်းသွေးသွေးဝင်လာရလဲနီးစနစ်ပိုင်းညံပြင်းတဲ့ကစားသမားတယောက်မဟုတ်ပါဘူးနီးစနစ်ပိုင်းကတော့အသိကွာချောင်းမဲ့ပုံမျိုးမတွေ့ရပါဘူးစာချောင်းမွေသားအလုံးသီးတဲ့အတိုင်းလက်သီးနှလုံးအဓိကအားထားပြီးကစားတဲ့ဖိုက်တာကစားသမားတယောက်ဖြစ်ပါတယ်သူ့ရဲ့လက်သီးတွေပြင်းထန်အားပါပြီးတစ်ခါကစားသမားကိုလဲထုတ်နိုင်မှရှိပါတယ်နောက်ပြီးသူ့မှာကောင်တာကစားသမားကိုဘယ်လိုကစားမယ်ဆိုရယ်ပြောရှိပါတယ်ယာမန်ကောင်တာကစားတဲ့နောက်ကလည်းယာမန်ကိုကျိုးဝိုင်းတောင်းမှာပိတ်ပြီးတော့သူ့ရဲ့ပါဝါလက်သီးနဲ့လဲထုတ်ခဲ့တာပါဒါပေမဲ့သူ့မှာအားနည်းချက်ရှိပါတယ်သူဖိုက်တာကစားပေါက်လာရင်းနဲ့ကျွန်းဝင်လာတဲ့လက်သီးတွေကိုသူ့အနေနဲ့ကာဝယ်နိုင်သော်မရှိပါဘူးနောက်ပြီးသူ့မှာအမြင့်ကန်ချက်တွေအနှိမ့်ကန်ချက်တွေမြင်ရတာနည်းပါတယ်သူ့ရဲ့ကန်ချက်တွေကအားနည်းပါတယ်သူ့အစ်စ်ကတော့ဆာရှာမွိုက်သားတဲ့ပို့ပြီးခြေကန်ချက်တွေမှာကောင်းမွန်ပါတယ်သူ့ရဲ့ဒီလိုအားပါပြင်းထန်တဲ့ကန်ချက်မျိုးကို
now the power team be legion nine yen to the other jade pilama at the java pibare. With the Akonagadama, Chiji Mama, other jet pushing about it, and our Moisa Anela were to the Kona Latika where Muni Aima, with the Akona Latigo Tija Mangaza, Tona Mare, Kujiba, Prubla, Chumela, and Yama, to it in Akona Latina alone at Taladawa. Now be to your Pella Dionia Latia or Abba Pintambi, Topagazada Mao Chang, Tunine, Swan Shivare. Nicho Suayan, Sasha Moisa, Fightagawa Kazavi Pintan Tija, Ladi Shide, now be. Watching a bomb view on Malay along on the Gazamadia of Kite, Nisane Gaune, Tajua and Nibia Tiago Pine Saint Hare, Tavimaduma Kaunam Kakuyama Ane Chetu Shire, now we know a mean canjadi and name canjadi Madonla Shavare, with the one line out of Kauna Gazamadia of Pibido, a mean canjadi Le Kaune, to a Ladiria Peonyao, Letu Nine Espanjire, Kauna Ladirima, two Kaumo Mare, Nibia Gaum Tiago Pine Saint Hare, Tavime. SashaMoisa ထက်တော့နီးစနစ်ပိုင်းချင်းကြရမှာအားနေနိုင်ပါတယ်အဲဒါပေမဲ့သွေးသွေးဝင်လာရအပိုလိုမပြောတဲ့ဘဲနဲ့အလုံးနဲ့ပဲတက်တည်ပြတတ်တဲ့ကစားသမားတစ်ယောက်ဖြစ်တဲ့ဒီတွဲဆိုင်ကဖြစ်လာခဲ့ရင်ကျွန်တော်တို့စိတ်ပျက်စီမဲ့တွဲဆိုင်မျိုးဖြစ်လာမှာမဟုတ်ပါဘူးစက္ကန့်ပိုင်းအတွင်းဘာမှမဖြစ်လာနိုင်တဲ့ပညာရှင်တွဲဆိုင်မျိုးဖြစ်လာမှာဖြစ်လို့ကျွန်တော်အနေနဲ့ဒီတွဲဆိုင်အောင်တကယ်ဖြစ်လာဖို့မျှော်လင့်ပါတယ်နောက်ပြီး SashaMoisa ကလည်းအဲနိုင်မွေးဆက်နေပါတယ်ဆိုတော့ဆာလာတိုက်လိုချန်ပီယံမျိုးကိုတာသီးထိုးပြီးတော့ချန်ပီယံဖြစ်လာသူပါအဲတွေ့တဲ့ဝင်လိုက်ဘက်ကကြည့်မယ်ဆိုရင်လည်းချန်ပီယံထက်တော့ပွဲပို့ထိုးပြီးတော့ပွဲပို့ထိုးတာပြီးအရှုံးပွဲမရှိသေးပါဘူးပြီးတော့ WLC တန်းမှာလည်းသူဘလို့ပညာရှင်မျိုးလဲဆိုတာကိုထုတ်ပေါ်ပြသထားပါတယ်ဒီတွဲဆိုင်ကဖြစ်လာတဲ့အခြေအနေဖြစ်နေပါပြီကစားသမားတွေသာဆန္ဒရှိမယ်ဆိုရင်ပွဲစီစဉ်သူအတွက်လဲအကျိုးမယုံနိုင်တဲ့တွဲဆိုင်ဖြစ်တာကြောင့်ဒီတွဲဆိုင်ဖြစ်လာနိုင်ကြီးလည်းများနေပါတယ်။တွေ့တဲ့ဝင်လိုင်းပေါ်လည်းမူတည်နေပါတယ်။တွေ့တဲ့ဝင်လိုင်းဆန္ဒရှိမဲ့ဆိုရင်ဒီတွဲဆိုင်ဖြစ်လာနိုင်ကြီးများပါတယ်။ဒီလိုချက်လက်တွေကြောင့်ဒီတွဲဆိုင်ဟာကျွန်တော်စိတ်ကူးကြိုးဝိုင်းနေရနေ WSC ရဲ့ကြိုးဝိုင်းနေကိုရောက်ရှိဖို့အချိန်တန်ပြီလို့ကျွန်တော်အနေနဲ့ထင်ပါတယ်။လက်ဝဲပြိသက်တွေရော WNC ပြိသက်တွေရောကြီးကျယ်နေမယ်လို့လည်းမျှော်လင့်ပါတယ်။အဲဒါကြောင့်ဒီတွဲဆိုင်ကိုအမြန်ဆုံးဖြစ်လာပါသေးလို့မျှော်လင့်ဆောင်သားရင်းနဲ့ဒီဗီဒီယိုအဆုံးသတ်ပါတယ်။အပိဟိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။အဲငကားလက်ဝတ်ပေးရနေပုံမကောင်းမွန်တဲ့အစီအစဉ်တွေတင်ဆက်အောင်မလို့ပေးကို like, subscribe, share လုပ်ပေးခြင်းဖြင့်ကူညီပေးကြပါအောင်။အားလုံးနှုတ်ဆက်ပါတယ်။